Okay, now Facebook ye marketing funnel ye marketing objective set a mu lila jia no objective set a mu so awareness theme na mu ba me consideration ne ma 6 mu ba me a la 10 mu conversion ne ma 3 mu ba me okay no awareness theme so brand awareness ba me reach ba me consideration ne ma so traffic ba me engagement ba me ad install ba me video view ba me lead generation ba me message ba me now the conversion ပါမယ် catalog sales ပါမယ် now store traffic ပါမယ်ဘောနော် store traffic ပါမယ် okay okay ဒီတော့တို့ awareness ကပါရေတော့ဗော awareness ကတဲ့သူကတို့တို့ကဒီကိုယ်ကကြော်ညာမယ်ဆိုရင်ကိုယ့်ရဲ့ brand ကို awareness ပေးနေတာဒါမှမဟုတ် save ဟိုအယောင်မြင့်တင်နေတာလားတကယ်ရောင်းနေတာလားဗောနော်အဲ့ဒါတွေကိုကျွန်တော်တို့ကတေချာချိန်ပေးဖို့တေချာချိန်ပေးဖို့လိုအပ်တယ်ဟိုမှာ awareness အောက်မှာရှိရ brand awareness နဲ့ reach ဆိုရင်တို့က objective that generate interest in your product and service မင်းရဲ့ product မင်းရဲ့ service ကိုလူတွေစိတ်ဝင်စားအောင်လုပ်တဲ့ဟာပေါ့နော်စိတ်ဝင်စားအောင်လုပ်တဲ့ဟာဆိုတာဟို interest ဖြစ်အောင်လုပ်တဲ့ဟာဆိုတာပြပေးတာပါပဲပြပေးတာပါပဲနော်နောက် consideration ပါလဲ track engagement နဲ့ပေါင်းဆိုတော့ objective that get people to start thinking about your business အဲဒီလေးနဲ့လား interest ပေါ်တော့ဘူးနော်အဲမင်းရဲ့စီးပွားရေးလုပ်ငန်းကိုသူက thinking about စဉ်းစားလာမယ်look for more information about it. And then we will be lala share the yame bo no engagement like share comment le ro okay traffic le ro lead generation message le ro wa and then wa ayang ayang we phit de apai ma le ne phit la yi bo no conversion ya lo long wa o objective this encourage people interested in your business mean business ko long wa o wa phit ma mi daw bro to purchase or use product or service မင်းရဲ့ product ကိုသူကသုံးလာမယ်နောက်ပြီး service ကိုလည်းသုံးလာမယ်မင်းရဲ့ product တွေကိုလည်းဝယ်လာစေရမယ်ပေါ့เนาะအဲ့ conversion ကတော့လုံးဝကိုအမြင့်ဆုံးပုံစံဖြစ်တယ်ပေါ့เนาะအဲ့ဒါဆိုတော့ဒီမှာ brand awareness နဲ့ကြည့်ကြအောင်เนาะအဲ့ brand awareness brand awareness ဆိုရင်သူကသူ့ရဲ့ objective က reach people more likely to pay attention to your ads increase awareness of your brand မင်းရဲ့ brand ကို increase လုပ်မယ်အမဒီအမရဲ့ EDS ကိုလူတွေနည်းနည်းလေးပေးတန်းရှင်းပေါ့နော်စိတ်ဝင်စားဖြစ်မယ်အဲ့ဒီအဆင့်ပဲကဲ reach ဆိုရင်ဘာဖြစ်မလဲ reach ဆိုရင် show you are ready to the maximum number of လူတွေအများကြီးကိုရောက်အောင်ပြပေးမှာပေါ့နော် now traffic ဆိုရင် send more people to destination on all Facebook such a website Facebook နဲ့ဆက်ဆက်ပြီးတော့ကိုယ့်ရဲ့ e-commerce website တွေကိုမရောက်ရောက်အောင်ပို့ပေးတာပေါ့နော်နောက်ပြီးတော့ app to conversation or messenger conversation ဖြစ်အောင်လုပ်ပေးတယ်ပေါ့နော်ဟိုရ engagementengagement ကတော့အဲလူတွေကိုပို့ပြီးတော့မြင်အောင် engage ဖြစ်အောင်မင်းရဲ့ post ကိုလုပ်ပေးတယ် engagement မှာ like share comment တွေပါတယ်ဗောနော် engagement တွေမှာဘာတွေပါမလို့ဆိုရင် comment တွေပါမယ် comment တွေမှန်းစေ comment တွေမှန်းအောင်ဖျားပေးမယ် Facebook က share လုပ်အောင်ဖျားပေးမယ် like လုပ်အောင်ဖျားပေးမယ် event response တွေပါမယ်နောက်ပြီးတော့ offer claim တွေပါမယ်ဗောနော် offer claim တွေပါမယ်ဒီမှာကိုယ့်ရဲ့ engagement post engagement လား page like လား event response လားဒီမှာထပ်ပြီးတော့ခွဲလို့ရတယ်now app install ဆိုရင်ဒါသူ့ရဲ့ app ရဲ့ play store ကို play store ကိုသွားပြီးတော့ဒီ download ဆွဲအောင်လူတွေကိုအများကြီးပို့ပေးတာပေါ့နော် video view ဆိုရင်လည်းသူ့ရဲ့ video view ဒီ footage တွေကို product launch develop video တွေကို customer story video တွေကို brand awareness ဖြစ်အောင်လူပို့ကြည့်လာအောင်ပေါ့နော် video view တွေလုပ်ပေးတာ lead generation ရတာတော့လူတွေရဲ့ information တွေကိုစုစည်းပေးတာပေါ့နော်နံပါတ်ဖုန်းနံပါတ်နေရာလိပ်စာအဲ့တော့သူ့ရဲ့ဒီတော့ဒီ lead generation ဆို lead generation ရဲ့အကြောင်းမှာအဲ့ဗီဒီယိုမှာအသေးစိတ်ထပ်ပြီးတော့ဟောပြောပါเนาะအင်းဆို lead generation ဘာလုပ်တာလဲမသိထားပါဘောเนาะ message ကတော့ဒီလူတွေနဲ့ interactive ဖြစ်အောင် conversation လုပ်တာဗောနော် messenger မှာစကားတွေပြောပြီးတော့ဒီဝယ်မဲ့ကိစ္စတွေပစ္စည်းပို့မယ်ဆိုရင်လဲအဲဖုန်းနံပါတ်ဟိုဖုန်းနံပါတ်ဘယ်လောက်เนาะနေရာလိပ်စာဘယ်လောက်ဘယ်လိုပို့ရမှာတော့အဲ့ဒါလေးကျွန်တော်တို့တစ်ခါတော့ပြောပါเนาะ now conversion အဲ conversion ရကြတော့ဒီတကယ်ဟိုဒီအယောင်းဝယ်ဖြစ်အောင်ပြောင်းလဲပေးတဲ့ဟာဗောနော်အဲ messenger တို့နောက်ပြီးတော့ဒီ payment နေတို့အဲ့တော့ website တွေဆိုတော့ Facebook page တွေနဲ့အသုံးပြုရတယ်ပေါ့နော်အဲဒီကောင် commission သုံးမယ်ဆိုရင်တော့တေးကြတယ်ဒီမှာလည်း internet ပုံတွေပြထားတာဖြစ်တဲ့အတွက်ကိုယ်မှာ e-commerce website လေးတစ်ခုတော့ရှိထားဖို့လိုအပ်တယ် catalog စီဆိုတာလည်းဒီသူကတော့ create ad ပေါ့နော် automatically show item အပြပေးတယ်မြင်ရဲ့ဒီဟို target audience ပေါ်မူတည်ပြီးတော့ based on your target audience ပေါ်မူတည်ပြီးတော့ catalog တွေကိုပြပေးတာပေါ့နော်ကိုယ့်ရဲ့ product catalog တွေပြပေးတာ store traffic ကတော့ဒီတကယ်ကိုကိုကဆိုင်ဖွင့်ထားတာရန်ကုန်ဒါကိုမန်းလေးဆိုရင်မန်းလေးနီးတစ်ပိုက်ဝင်ကျင်လို့ရန်ကုန်နီးတစ်ပိုက်ဝင်ကျင်လို့ဒါပြီးပဲဟုကနေရာပိုင်အဲ့ဒါကလူတွေကိုအဓိက
တကယ်အယောင်ဝယ်ဖြစ်ပြီးတော့ဟိုကိုယ့်စီကိုလာဝယ်အောင်ပေါ့နော်လုပ်တဲ့ဟာပေါ့နော် slow traffic okay အဲ့တော့ကျွန်တော်တို့က Facebook မှာဘူးတွန်းမယ်ဆိုရင်အရင်ဆုံးစဉ်းစားရမှာဒီဒီ marketing objective ကိုဘာဖြစ်ချင်တာတော့အရင်ဆုံးစဉ်းစားရမယ်နော်ကိုကဒီလိုမျိုးတွေပါကိုနာမည်ကိုလူသိစေချင်ုံတက်တက်လားဝယ်ရနေပြီုံမယ်လားဒါမှမဟုတ် Rachel Common Engagement ကြီးယူမှာလားဟောနော်အမောအယောင်းဝယ်ဖြစ်အောင် save purchase ကိုအဓိကထားမှာလားအဲ့ဒီအဲ့ဒီပုံမှန်မူတည်ပြီးတော့ကျွန်တော်တို့ရဲ့အဲဒီဟိုမူတည်ပြီးတော့ဒီပုံမှန်ကျွန်တော်တို့က marketing objective ကိုကျွန်တော်တို့ကပြောင်းရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုသင်မဲ့အခန်းမှာ marketing objective က17မျိုးရှိတယ်အဲ့17မျိုးလုံးကိုတစ်ခုတစ်ခုစီကိုကျွန်တော်တို့ကဘယ်လိုဆက်လုပ်ရမလဲဆိုတော့ကျွန်တော်တို့ထပ်ပြီးတော့အသေးစိတ်ရှင်းပြပေးမယ်โอเคနော်